အားလုံးမင်္ဂလာပါဒီနေ့ဦးစင်းတင်ပေးမယ့်အိတ်သေးသင်ခန်းစာကတော့ကောင်းတဲ့ဆမ်းအကြောင်းပါရေတော့ဒီ A1 မှာ1လို့ရလိုက်ပါပြီးရင်ဒီအောင်နာကနေမောင်းနဲ့ဆွဲပြီးတော့တန်းအထိ copy ကူးလိုက်ပါပြီးရင် auto fin option မှာနှိပ်ပါ fin series မှာနှိပ်ပါဒီမှာ1နဲ့တန်းအထိနံပါတ်တွေရှိပါတယ်အရင်ဆုံးကောင်းရဲ့ formula ကိုရေးပါမယ် equal sign COUNT opening bracket A1 colon A10 closing bracket ပြီးရင် enter အောင်နှိပ်ပါကောင်းဆိုတာဒီမှာ1 2 3 4 5အဲ့ဒီနံပါတ်တွေကိုပဲအစဉ်တိုင်းရည်သွားတာပါဒါကောင်းရဲ့သဘောတရားပါအခု sign ရဲ့ formula ကိုရေးပါမယ် equal sign SUM opening bracket A1 colon A10 closing bracket ပြီးရင် enter အောင်နှိပ်ပါsign ကတော့အခုဒီမှာရှိတဲ့နံပါတ်တွေအကုန်လုံးကိုပေါင်းသွားတာပါကောင်းရဲ့သဘောတရားနံပါတ်တွေကို1 2 3 4 5စသဖြင့်အစဉ်တိုင်းရည်သွားတာအဲ့ဒါကောင်းရဲ့သဘောတရားပါစမ်းဆိုတာကတော့ဒီမှာရှိသမျှနံပါတ်တွေအကုန်လုံးကိုပေါင်းသွားတာပါဒီတော့ဆိုရင်တော့ကောင်းတဲ့စမ်းအကြောင်းကိုနားလည်ပြီလို့ထင်ပါတယ်